ကိုယ်ကိုယ်လည်းကြောက်ပါပဲဘယ်သူမှပြမတင်ချင်ပါဘူးဆိုတော့တယောက်နဲ့တယောက်ခဏပြောတဲ့ချက်ချင်းမေတ္တာဆိုတာကလေဆိုတော့ပူလောင်နိုင်လဲရှိရဲ့အေးချမ်းတာလဲရှိရဲ့ဘောနော်ရီလေးရှင်းရှင်းတစ်ခုမှာမိသားစုထဲမှာတော့ဘာမှမနှောက်ယင်းသွေးသားယင်းတော့မှတည့်တာမတည့်တာရှိသေးရပဲဒီစိမ့်နှစ်ယောက်ရဲ့ချက်ချင်းမေတ္တာဖြစ်တဲ့အကြောင်းမလို့ဟိုအစဉ်ပြေချင်းမပြေချင်းတော့ရှိမှာပေါ့နော်အား
ြောသလိုပေါ့မိသားစုမောင်တော်ကတွေ့သားရင်းနောက်မှာပဲထတ်တူကြဖို့အဆင်ပြေမလွယ်တဲ့အခါမှာဒဇိန်းတယောက်ပေါင်းစည်းဖို့တော့ကလုံးဝမဖြစ်တဲ့အခါကျတော့မမရဲ့ဟိုဟာပေါ့ကံတရားကြောင့်ရောမမရဲ့ပူဇော်ရှင်မမှန်တဲ့အတွက်ကြောင့်မို့လို့အဓိက right time right person မလာသေးတဲ့အတွက်ကြောင့်မို့လို့ပေါ့နော်အခုချိန်ဒီတယောက်တည်းဖြစ်နေရပေါ့လေဆိုတော့ဒါမမရဲ့ကံတရားမမရဲ့ရှေ့ဆက်ကဘလို့ဖြစ်မလဲမသိဘူးဖျားပြင်ပေးရင်တော့အဲ right time right person လည်းအမြန်တွေ့လာနိုင်တယ်ထင်ပါတယ်တော်တော်လည်းကြီးနေပြီဆိုတော့လေနော်ဟဲ့သူတည်ရတည်ရဒါမို့လို့တယောက်တည်းပဲနေလိုက်တာပဲပိုကောင်းမယ်ထင်တယ်နော်မမကပုံးနေတာအလကားပြောတာဟုတ်ဘာမှတိတ်မလို့ဖြစ်ဘူးမနိုင်ပြောလို့ရှင်တော့ဒီနေ့ပွဲလေးကလည်းအမရဲ့ဘာလို့အမလိုခင်ရတယ်မတင်ဆိုင်ရဲ့သူရဲ့ NHM IT Business College ပေါ့နော်သူကျောင်းဖွင့်ပွဲလေးကို launch လုပ်တာဆိုတော့မမစုပြည်နဲ့အရင်ရှင်းပြီးတော့ညီမလေးစုပြည်လာပေးပါပွဲလေးလာချက်ပေးပါပြီးတော့သင်းလေးပေါ့နော်အမဂျပန်လိုလေနည်းနည်းရတော့ဂျပန်သင်းလေးလာဆိုပေးပါဆိုတော့အားနဲ့မှလာပြီးတော့တက်ပေးရပါပေါ့နော်ဆိုတော့ဂျာထဲမှာတော့မမကသင်းလေးတွေကတော့အာနည်းနည်းပေါ့6လတပုတ်လောက်တော့ထွက်ဖြစ်တယ်ပြီးခဲ့တဲ့2လ3လတော့မအောင်ထက်တဲ့မရဲ့မိုးပမာရွာနေတဲ့သချင်းလေးအဲ့ဒါလေးမရဲ့အဲလုံးကနေစုထားတာလေးပေါ့အဲ့ဒါလေးတော့မ unplugged version လေးနဲ့မှပြင်တင်ထားရတော့ရှိလွမ်းတာပေါ့အမြဲတမ်းလွမ်းတယ်လွမ်းနေဆိုတော့ကိုယ်အဲ့မှာ6နှစ်လောက်6နှစ်ခွဲလောက်နေခဲ့တာဆိုတော့ပေါ့နော်ဒါပေမဲ့အိုက်ကတငယ်ချင်းတွေနဲ့မအမြဲတမ်း messenger တို့ viber တို့အမြဲတမ်းဆက်သွယ်ရှိရဲဆိုတော့ဒါပေမဲ့အိုက်ကတငယ်ချင်းတွေပါကြီးသွားလာမြင်လို့ရှင်တော့လွမ်းတာပေါ့နော်ကိုယ့်ရဲ့အကြောင်းသူဘွားလေးလွမ်းတာပေါ့အလိုတော့လေအမှန်တိုင်းပြောတော့အလိုတော့မဟုတ်ဘူးမမကကိုမြမာပြီးကိုချစ်တယ်အမှန်ဆန်အတိုင်းပြောလို့ရှင်မတခြင်းရဒုဆက်တခြင်းခွေထုတ်ရင်းထဲမှာအမှចောင်းသွားတက်ဖို့ဖြစ်သွားတော့သွားတက်လိုက်တာပေါ့နော်ဒါပေမဲ့အချိန်တန်ကိုနိုင်ငံပဲကိုပြန်လာနေစင်တာပါပြောကိုနိုင်ငံမှာပဲကိုမိသားစုနဲ့ကိုဆွေမျိုးနဲ့အလိုနေရလိုက်ဖို့ကြိုက်တာပေါ့နော်ဒါပေမဲ့လေဘောအနေထားတစ်ခုရကတော့ဂျပန်မှာသွားပြီးအလုပ်လုပ်ပြီးတော့မှအဲအဲ့လိုရက်တီလို့တော့ရတယ်ဟိုဖြစ်ပေမဲ့အဲမသွားချင်ဘူးကိုနိုင်ငံကိုချစ်တယ်ကိုနိုင်ငံမှာပဲနေစင်တယ်ဟုတ်ခဏမခွဲနိုင်တဲ့လူတွေပါရှိတယ်အရှိတမီလားမဟုတ်ပါဝင်မီရယ်မဟုတ်ပါကွာအဓိကအော်ဒီကမမေရဲ့ကျမကြီးကြောင့်လည်းပါပါတယ်မမေကျမကြီးတိတ်မကောင်းတဲ့အတွက်ကြောင့်အဓိကကတော့ဒီတော်တွင်းမှာမမေရဲ့ကျမကြီးကိုပဲအဓိကအနားမှာရှိပြရတဲ့ကြောင့်မအမှုပြန်လုပ်ပြန်တကယ်တရားမလုပ်ဖြစ်ဘူးအဲ့ဒါကြောင့်ဘယ်လိုမျိုးမဟုတ်ပါဘူးကိုတော့ fan ချင်နေတာကိုဘက်ကတစ်ဖက်ကကွန်ဖန်နေရလဲအရင်မြိုင်အမဟိုတနေ့ကတော့အကုန်လုံးကွန်ဖန်နေပြီးတော့ကြောင့်မတော့မကြီးချမ်းဦးကိုရမ်းကြိုက်တယ်လေငါသူနဲ့ကွန်ဖန်ဖိတ်စာတစ်ချမ်းရိုက်ထားတယ်တစ်ဖက်ကကွန်ဖန်ပေါ့အဲ့ရချစ်ခံရလို့ဆိုအခုတည်းအားလုံးရဝိုင်းချစ်ချင်းခံရပါတယ်ညီမလေးလေးမမကိုချစ်တယ်လေဟုတ်တယ်မလားပြိတ္တကလည်းချစ်တယ်မိဘညီကောင်တို့မှချစ်ချင်းမြတ်တာကပူလောင်တာမကောင်းပါဘူးအေဂျင့်နဲ့ချစ်ချင်းမြတ်တာကတော့အကောင်းဆုံးပါပဲဟာအဲ့ချစ်ချင်းလေးကတော့သူဒီအဲ့ပထမခွေလောက်တုန်းကအဲလုံးကလုံးလုံးနဲ့ပေါ့နော်ဆိုတော့သူ့ရှင်ကတချင်းစုံလဲလေးဆိုချင်နေပြီးတော့သူကတေးဆရာမိုးသိကိုဆက်သွယ်ပြီးတော့ဒီတချင်းလေးယူလာတာဆိုတော့လေဆိုတော့အဲ့ချစ်ချင်းလေးကတေးဆရာမနိုင်ပြောရှင်ယူသားယူလာပြီးခွေသားထွက်ပြီးပြိတ္တသားအတိမတ်ပြူတာမကူမိုးသိနဲ့ကပြီးခဲ့တဲ့ပြီးခဲ့တဲ့နှစ်ကမှမတို့ပြန်ဆက်သွယ်ရပြီးတော့နန်းကလေးမှမတို့ဟိုဖုန်းနဲ့ပဲပြောရတယ်ပြင်မတော့သိစားမတွေ့ရသေးဟိုတလောက်တော့သူရဲ့အင်တာဗျူးလေးတက်လာတာရှိရလေဒီစိတ်ညစ်မှာဆိုတချင်းလေးကိုအလုံးဝယူသွားပြီးတော့မှဆိုစင်းနဲ့တွဲဆိုတယ်သူချင်းလေးလူတိသွားတယ်ဆိုသူဝမ်းသာတယ်ဆိုရကြအောင်မလည်းသူ့ကိုဖုန်းမဲခေါ်ပြီးတော့မှပဲသူမဖုန်းနဲ့နေကြတော့တယ်ကျေးဇူးတင်ကြောင်းပြောတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပဲလောက်တာဆိုတော့ဟိုဘယ်လိုပြောမလဲတေးဆရာနဲ့မတွေ့လိုက်ရပေမဲ့အလုံးဝရဲ့ကျေးဇူးနဲ့အဲ့လိုမျိုးတချင်းလေးရလည်းဒီချင်းလေးပြိတ္တအတိမတ်ပြည့်ရဲ့တချင်းလေးစူးစီးဆိုပြီးတော့မှ YouTube ဆက်ခွေထဲမှာပေါ့နော်ဒီချင်းလေးအတိမတ်ပြည့်ရချင်းဆိုအမတို့အမြင်နဲ့မှတ်တရဖြစ်ပါတယ်ဒီချင်းလေးကလည်းခုနညီမလေးမေးသလိုပဲပွဲတိုင်းမှာမပါမဖြစ်ဖြစ်ပါတယ် YouTube ဆက်နဲ့ဒီချင်းလေးကတော့အမရဲ့မှတ်တိုင်လေးပေါ့နော်အဲ့ဒါလေးရောရှိရဲအမဟိုခုနကပြောသလိုမမ YouTube ဆက်လေးဆိုလို့ရှင်လေအမဆိုခွေထွက်တာ16 18နှစ်လောက်ရှိပြီဆိုတော့အမ YouTube ဆက်လေးတယောက်ထဲ Unblock version လေးဆိုထားရှိရဲနောက်အမဒုတိယခွေတွေကမိုးပမာရွာနေတဲ့ချင်းလေးအဲ့ဒါလေးကိုလည်းပြိတ္တတိမှတ်ပြီးတော့မအဲ့ဒါလေးအောင်ထက်လေးနဲ့ပဲမပီကင်းနလလောက်ကအမစူစီပေါ့နော် Facebook page နဲ့ YouTube မှာမှတင်ထားရလေးရှိရဲဆိုတော့အဲ့လိုပဲဒီစိတ်ညစ်မှာဆိုတချင်းလေးကိုလည်းအရန်ကြိုက်ကြတော့လေပြန်လုပ်ပါလားဆိုတော့မောင်လေးဒီဖြိုးနဲ့ဒီဟာလေးကိုပြန်ပြီးတော့မှ
အစ်စ်လေးပြန်လို့ပို့တော့ရှိရပေါ့နော်အဲ့လေးရှိရဟုတ်အဲဘယ်လိုပြောမလဲဒါတော့ဖျားဖျားဖျားပြီးတလောက်ပေါ့နော်မမကတော့ဟိုခရီးရန်ဘာသာဝင်ဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်ချက်ဆိုရင်လည်းကွာ music ကိုဝါသနာပါလို့သူ music လောက်ကတယ်ဝင်ပြီးတော့အမကလည်းကိုယ်စိတ်ထဲမှာလေငါနာမည်ကြီးရမယ်ငါ idol ဖြစ်ချင်တယ်ငါဆယ်လီးဖြစ်ရမယ်စိတ်မျိုးလည်းမရှိပါဘူးအမရိုသားနုပညာချစ်တယ်အနုသားရိုသားကိုတခြင်း music ကိုကြိုက်ကြတယ်အမဆိုတယ်အမတက်နိုင်တဲ့လောက်လေးချပြတယ်မမဝင်ခံတယ်မမကလည်းနုပညာလောက်တာလေးဟိုပြင်းတာလေးပါတာဒီမမဟိုအမတိုင်းပြောတော့ပြည်သက်တွေအတွက်အမချပြရန်နေအတွက်လည်းတကယ်အားနာပြီးတောင်းပန်ပါတယ်လို့ဆိုတော့အမလုပ်တဲ့အရာလေးရန်နေဒါပေမဲ့နဲပေမဲ့နဲလာတဲ့အရာလေးမဟုတ်ဘူးအမတဇန်ဆဲလေးဆိုလေ okay all right တို့အသေးလေးရအောင်လုပ်လို့ပေါ့နော်အခုချိန်ထိကိုတည့်ရလူရှင်မတည့်ရနောက်ပိုင်းကလေးလည်းရှိရပါတော့ဒါပေမဲ့တည့်ရလူရစူးစီဆိုပြီးမှတ်မဲ့ရစူးစီဆို YouTube ဆက်ဆက်အိုက်စိတ်ညမှာဆိုလေးဆိုရဟာမျိုးလေးနဲ့ဒီနေ့ဒီချိန်ထိအမဆိုအမအတိတ်တွေတိတ်မလို့နိုင်ဘူးပေါ့နော်မမရအားနဲ့ချက်လေးပါပါတယ်ဒါပေမဲ့အဲ့ချိန်ဒီချိန်ထိလေးကိုတချို့ချို့တော့ဟိုပြည်သက်တွေကတည်တည်ရမှတ်ရတည်ရဆိုတော့အမလောက်ရတဲ့ PT လေးရှိရပါတော့အဲ့ချိန်မှာအဲ့လိုကြတော့အော်ငါပြည်သက်တွေငါအဟောင်းတွေပဲချပြနေလို့ဖြစ်ဘူးငါအစ်တတွေလည်းချပြမယ်ဆိုရဲဟာမျိုးလေးကတော့အမြဲတမ်းတွေးမိပါတယ်ဒါပေမဲ့ဒီနှစ်ပိုင်းကတော့ခဏပြောသလိုပေါ့နိုင်ငံလူမျိုးစီးပွားရေးအားလုံးကိုဗစ်တွေပဲအားလုံးအမအမေရဲ့ကျန်းမာရေးကြောင့်အမတိတ်ပြီးတော့မချပြနိုင်တဲ့အတွက်ကြောင့်အမတောင်းပန်နေဒါပေမဲ့အမသေးရက်ထိတော့အမှုပညာကိုကြိုက်လို့မှခဏပြောရဲဂျပန်မှာတော့အမတောင်းပြီးတော့အလုံးမလုပ်ပဲဒီပြန်လာပြီးတော့မိသားစုနဲ့လာနေလို့ကြောင့်အမသေးရက်ထိတော့ဒီအမှုပညာလေးကိုအမလုပ်ပါမယ်ထွက်တာလေးလည်းနည်းနည်းတော့ကြာမယ်ပေါ့နော်သိခံရပါလို့ဟုတ်အဲ့လိုမျိုးနေရာလဲခလေးတစ်တည်းလေးရတာမှမဟုတ်ဘူးဟုတ်တယ်ဝေးတိုင်းမီအရက်အရက်ဝေးတိုင်းမီဆိုအရက်အဲ့ပေါ်တော့မဆူစရာပျော်ပျော်လေးနေတက်တယ်မဆူခလေးလေးချစ်တက်တဲ့အခါကျတော့လေပြီးတော့လေအရန်ကြီးအပူကြီးရမဆူသိရင်ထဲမှာသိမသိမ်းထားတက်ဘူးပေါ့နော်လူတိုင်းကတော့သူ့ပူငယ်သူရှိရပါလေမဆူလည်းမိသားစုပူမရှိရပူရရှိရဒါပေမဲ့စိတ်ထဲမှာကြကြမထားအရာရာတိုင်းဒီခစ်တာခဏပဲဖြစ်တယ်ဟိုမရက်ပြန်ဆိုတော့ဆက်ရှိနေသေးတယ်အမဆက်သက်ရှင်အောင်ပါပဲဆိုတော့စိတ်ညစ်လဲမဆူစရာခဏမျိုးစားရှိငိုလိုက်တယ်ဒါပေမဲ့အမပြားပြည့်စုတောင်းတယ်ပြားစန်းစာပြန်ဖတ်တယ်ခွားပြန်ယူတယ်အသက်ရှင်နေသူတွေကတော့ sufficient တန်နေအောင်မှဖြစ်တော့ကြောက်မလို့အကောင်းဆုံးပေါ့လေငိုနေလို့လည်းဘာမှမမထူတာเนาะအဲ့ဒီတော့အကောင်းဆုံးလေးစူးစမ်းပြီးတော့ရှစ်ဆက်နေပါတယ်အခုချိန်ကြီးပဲသင်ယူရင်းနဲ့ပေါ့ဟုတ်ဟုတ်တယ်ဟုတ်တယ်မယ်လိုဒီပါမှာဟုတ်တယ်ဟုတ်တယ်ဘလောက်တောင်မှအမှတ်ရစေခဲ့လဲဆိုတော့မတော်မှတ်ရတာပေါ့အမှန်ဆိုလို့ရှင်မောက်ဒီဂျာထဲမှာဟိုလာလာဆိုဖို့ခေါ်လာရရှိရပေါ့နော် point လင်းပြောလို့ရှင်တော့မပွဲလေးလေတိတ်မဆိုးဖြစ်ဘူးအရန်ရင်းနေတဲ့လူတွေရဲ့ပွဲလေးလေးတော့ပဲမမဆိုးဆိုးဖြစ်တဲ့အခါကြတော့လေဆိုတော့ဒါမဲ့လည်းမဆိုးတာရမ်းကြပေမဲ့လည်းပြန်ဆိုးတဲ့အခါမှာပြန်တင်တဲ့အခါမှာပြိတ္တကချစ်ပြီးအားပေးရဆိုတော့မဝမ်းတာတာပေါ့လေစိတ်ထဲမှာတော့ငါအိုနေပြီးငါကြီးနေပြီးစူးစူးမသိကြတော့ပါဘူးဟဲ့ထားလိုက်ပါတော့ငါလည်းလုံးတဲ့လောက်လုံးခဲ့ပြီးပြီးဖျားပေးတဲ့လောက်ဒီလောက်ပဲဆိုတော့ငါမလုံးတော့စိတ်လေးတော့စိတ်တက်လေးတော့ကြမိတာပေါ့လေဆက်ချက်ဒါမဲ့တက်လာတဲ့အခါမှာဟဲ့မဆူစီပြန်လုံးပါပြန်လုံးပါဆိုတော့အားပေးရတော့အဲ့ဒီခွာလေးတော့ရလေအော်ငါပြန်လုံးမရမယ်ဆိုတော့ဟာမျိုးလေးတော့ရှိရပါတော့ဆိုတော့မဆူအမှန်တိုင်းပြောတော့လေစတုတ္တအေဗန်ဒါမစီတခွေလုံးလုံးထားတာရှိရတယ်ဒါပေမဲ့မစီကခွေထုတ်ရင်ဒီချိန်မှာဘူးမှလည်းဝယ်မှလည်းမဟုတ်တော့ဘူးအဲ့ကိုကိုနိုင်ကစသချင်းဆိုရင်ခွေတို့ CD တို့ဖွင့်နှာထောင်နေခင်မဟုတ်တော့ဘူးလေ online ကနေပြီးတော့ application ကပဲနှာထောင်နေခင်ဖြစ်တဲ့အတွက်ကြောင့် FN ကလည်းမြန်ထွင်နေတဲ့အတွက်ကြောင့်လို့ဆိုတော့ကျွန်မသချင်းတစ်လေးလုံးထားရှိပါတယ်အဓိကမချပြဖြစ်သေးတာပေါ့နော်ဆိုတော့အခုလိုမျိုးညီမလေးခုနပြောသလိုအဟောင်းလေးပြန်တင်တော့နည်းနည်းလေးအတိမတ်ပြည့်တဲ့အခါမှာငါလုတ်ပြပြန်လုတ်ရမယ်ဆိုတဲ့ဟာမျိုးလေးဆိုမစီထွက်လာမှာပါပြီးတော့မစီအနုပညာတတန်းလည်းနှစ်နှစ်ဆယ်လောက်ဒီပါရှိပြီဆိုတော့မာဒီကြားထဲမှာတစ်ကြံမတိုင်ခင်တစ်ကြံပြီးတော့မှပြည့်တယောက်ဝမ်းလေးဒီဟိုမီနီကွန်ဆတ်လေးလို့ပို့တော့ရှိပါတယ်အချင်းကြညီမလေးကိုအကြောင်းကြားပါမယ်ကူညီပေးကြပါဘာဟုတ်ဟုတ်ချင်းတဲ့တွေထွက်လာတယ်ကိုယ့်ရဲ့အချင်းတော်ကလေးကိုပြန်ပြီးတော့ဒါလို့ပို့ရှိမှာပါအဲ့လိုမျိုးလေးပေါ့နော်ခုနပြောသလိုပေါ့အဟောင်းလေးတွေအဓိက main ကျဲမယ်ဘာလို့စနစ်တွေရမ်းကြွားပြီဆိုတော့လေအဲ့ဒါလေး new version လေးနဲ့ပြန်လုပ်မယ်ဒါထဲမှာပါမှာတစ်ဆင့်အစ်စ်လေးနှစ်ပုတ်သုံးပုတ်လောက်ရောပြီးတော့ကြီးညာတဲ့သဘောမျိုးလေးတော့သွားမှာပါနော်အဲ့လိုလေးရှိတယ်